error number 18 မှာက effort is လေးပေးထားပါတယ်ဒီတာမိုင်းနဲ့ဆုံးဖြတ်ပါတယ် whether or not ဆိုတာကဖြစ်သလားမဖြစ်သလားမေးပါတယ်အဲ့တော့သူက is minus a နဲ့ is plus a က effort is ရဲ့ factor ဖြစ်လားမဖြစ်လားဆုံးဖြတ်ခိုင်းပါတယ်ဖြစ်သွားပြီတစ်ခုခုဖြစ်မယ်ဒါမှမဟုတ်ရင်နှစ်ခုစလုံးဖြစ်နိုင်တယ်ဖြစ်သွားပြီဆိုရင်လည်း has ဆိုတာကအတိကနေတစ်ဆင့်5ဆိုတာရှာခိုင်းမယ် in terms of a in terms of a ဆိုတာကအပြင်မှာ a ပါတဲ့ပုံစံကိုရှာခိုင်းတယ် the rule of f of x equal to 0 f of x equal to 0ဖြစ်စေတဲ့ကိရင်တန်ဖိုးကိုရှာခိုင်းတယ်အဲ့တော့ rule ပဲပြောပြော sort ပဲပြောပြောမေးခွန်းသွားမဲ့ပုံစံကတော့အတူတူပါပဲဒါဆိုရင်ဆရာတို့မှာမေးခွန်းကဘယ်နှခုရှိတာလဲနှစ်ခုရှိပါတယ်အဲ့ဒါမှတစ်ခုကဘာလဲဆိုတော့is minus a ဒါမှမဟုတ်ရင် s + a က factor ဖြစ်လားမဖြစ်လားဆုံးဖြတ်ခိုင်းပါလေ။နောက်တစ်ခုကြတော့ f of x equal to 0ဖြစ်စေတဲ့ကိရင်တန်ဖိုးကိုရှာခိုင်းပါတယ်အပြင်မှာ a လေးတွေပါနေရမှာ။ဒါဆိုရင်မေးခွန်းကနှစ်ခုပါ။ကဲဒါဆိုတော့စပြီးတွေ့ကြည့်ရအောင်။အဲ့တော့ဆရာတို့ကံကောင်းစွာနဲ့ပဲလက်ထားဆရာမလိုပါဘူး။အဲ့တော့ဆရာတို့တစ်ခါနဲ့ f of x လေးရေးပါမယ်။ကဲသောတကြည့်မယ်နော် solution ပေါ့ let f of လက်ထားကြမလို့ပါဘာကြောင့်လဲ f of x လေးပြီးထားလို့ပေါ့အဲ့တော့ဆိုလက်မထားတော့ဘူးညီလေး f of x equal to ဘာပါလဲ 2x plus x squareminus 7a square x minus 6a cube ok factor ဖြစ်လားမဖြစ်လားစဉ်းစားခိုင်းရင်ပဲဖြစ်ဖြစ် factor ဖြစ်ကြောင်းတက်တည်ပြိုင်မယ်ဖြစ်ဖြစ်အရင်ဦးဆုံးတက်ပါဒါဆိုရင်တော့က x minus a အတွက်တက်မယ်ဆိုရင် f of a ကိုတက်ကမှာလဲ a ကိုတက်ကပါမယ်ဒါဆိုရင် f of a လေးတက်ကြည့်ရအောင် x ညာမှာဘာထည့်မလဲ a ထည့်ပါမယ် 2a cube plusအရင်လေ a ချူရပါလေ minus 7a ချူ minus 6a ချူပါအဲ့တော့ကြီးကြီးမယ်ဆိုရင်အတုကပါဖြစ်နေလဲပုံကြီးနေတဲ့အတွက်ဒေတာပေါက်တုံညမြန်အတွက် not equal to 0ပါတုံညမဖြစ်တဲ့အတွက် x minus a က f of x ကဖတ်တာမဟုတ်ပါဘူးအဲကြောင့် x minus a is not a factor of f of xဒါလေးအရင်ရေးပါလေ။တင်ပြီးဆရာတို့က x + a အတွက်စဉ်းစားမယ်ဆိုရင် f of ပါတော့ကမှာလေ minus a ပါ။အဲ့တော့ဟုတ်ပါပြီ2 minus a cube plus a minus a square minus 7a square minus a minus 6a cube ပါ။အပေါ်ပုံစံမှာကြဆရာအစားမသွင်းပဲနဲ့ဘာလို့လဲ a ကိုတစ်ခါလေးပြစ်ချက်ပါတယ်ဒီမှာကြတော့အစားအရင်တွင်းပြရပါမယ်ဘာကြောင့်လဲဆိုတော့ minus ပါတာပေါ့ okay ဒါဆိုလက္ခဏာအရင်ကြည့်ပါမယ်အနှုတ်သုံးဓာတ်သာပါလေအနှုတ်သာဒါဆိုရင် minus ဖြစ်သွားပါပြီအဲ့တော့2ကတော့ဘာပဲလဲ2ပါမယ် a သုံးဓာတ်ကဘာပဲလဲ a သုံးဓာတ်ပါပဲဒါကြောင့် minus 2 a ကျပါအဲ့တော့လက္ခဏာကြည့်ပါလေသူ့မှာအပေါင်းအနှုတ်နှစ်ထပ်ကဘာပဲလဲအပေါင်းဒါဆိုဒီမှာလည်းဘာပဲလဲအပေါင်းပါပဲအင်းအဒီပါပဲ a square နဲ့မြောက်တော့ပါရလေ a ကျူရပါလေလက္ခဏာကြည့်ပါရဲ့အနှုံးနဲ့အတုံးနဲ့ပါရလေအပေါင်းရပါလေ7က7ပဲ a square နဲ့ a နဲ့မြောက်တော့ပါရလေ a ကျူရပါလေကျန်တာကပါလေ -6 a ကျူပါကြည့်ဒါဆိုရင်နှစ်ခုပေါင်းတာက +8 a ကျူနှစ်ခုပေါင်းတာက -8 a ကျူဘာဖြစ်သွားလဲတုံညာဖြစ်သွားပါလေ equal to 0ပါremainder 0ဆိုဘယ်လိုရေးမလဲ factor ဖြစ်သွားပြီပေါ့အဲ့တော့ရေးပါမယ် a + a is a factor of f of x ပါ okay ဒါဆိုရင်ဆရာတို့ပထမမေးခွန်းဖြေပြီးသားဖြစ်သွားပါတယ်အဲ့တော့သူကစပြောပါတယ် f of x equal to 0ဖြစ်စေတဲ့ကိရင်တန်ဖိုးကိုရှာခိုင်းတယ်ဒါဆိုရင်ဆရာတို့ကဘာလုပ်မလဲဆိုတော့ f of x ကိုတွားကြည့်ပါမယ်အရင်ဦးဆုံးဘာလုပ်ကမှာလဲ factor ခွဲမှာ factor ခွဲပြီးမှ x တန်ကိုရှာမယ်
ဒါဆိုရင်ဆရာတို့ကစတာခွဲဖို့အတွက် effort is k is k အကြီးဆုံးထန်ညွန်ကဘယ်နဲ့ထက်လဲ3ထက်ဒါဆိုဆရာတို့မှာ factor ဘယ်နှခုရှိမှာလဲ3ခုရှိပါတယ်အဲ့တော့ factor 3ခုဆိုတော့ဆရာတို့မှာကိုကိုယ်တိုင် factor တစ်ခုတေချာပေါက်ရှာထားရပါမယ်ဒါဆိုဆရာတို့ပြန်ပြီးမိကုန်းပြန်ကြည့်ပါလေ factor တစ်ခုရှိပါလေ is flat a ဒါဆိုဆရာတို့ကအဲ့ဒီ is flat a နဲ့အဖို့ is ကိုစားလိုက်နေဆိုရင်နောက်ထပ် factor ဘယ်နှခုရမှာလဲနှစ်ခုရပါတော့ဆက်ဆက်တက်ကြည့်မယ်အမေနော်အဲ့တော့ဆရာကရေးပါပြီအစားပုံစံနဲ့ရေးတာဟုတ်အဲဆက်ဒီဘက်နာလေးမှရေးလိုက်နေရာလေးရှိတယ်အဲ့တော့မရေးမလဲ 2x cube ဆက်ရေးပါလေ plus ax square ဆက်ရေးတယ် minus 7ax ဆက်ရေး -6a cube အဲ့တော့ x ရဲ့အထက်မျိုးနေကကြီးစင်နေလိုက်ဖြစ်လားဆိုတော့ဖြစ်ပါတယ်သုံးတန်းနှစ်ချက်တစ်ချက်ဂိမ်းတည်တော်ဒီမှာ a cube ပါတာက a က x နဲ့မဆိုင်ပါဘူးဒါတက်တက်ပါအဲ့တော့ပြီးတော့ချင်းရင်လွတ်နေတဲ့ထက်မျိုးတွေမရှိပါအဲ့ဆက်လို့အဆင်ပြေပါဘူးကဲဒါဆိုဘာလို့မလဲစားပါမယ်ဖက်တာဖြစ်တဲ့ဟာနဲ့စားမှာပေါ့အဲ့နဲ့စားပါလေ is flat in နဲ့စားပါလေအလီဝင်ပါတယ်ဘယ်နှလီလဲ 2a square ပါအဲ့တော့ရေးပါပြီ 2a cube ဘာရမှာလဲ plus 2a x square ရပါတယ် minus minus ကြည့်တော့ပါတယ်ဒါရှင်းပါရလဲ minus x square ပါပြီးတော့ဘာရမလဲ minus 7ax ပါအလီဝင်ပါတယ် minus ax ပါဒီတော့တော့ဒီလိုအကြောင်းလဲဆိုတော့ minus ax2 ကို x နဲ့စားရင်ဘာရလဲ minus ax ရပါတယ်အဲ့တော့ရေးပါတယ် minus ax2 ပြီးတော့ခဏပါလဲ minus ဘာဖြစ်သွားမှာလဲ a2 ဘာဖြစ်သွားမှာလဲ a2 a အဲ့တော့ဆရာဒီမှာမေးခွန်းမှလိုလားဟောလိုလားပေါ့ဒီမှာ a square ဖြစ်တာဒီမှာလည်း a square ဖြစ်တာဟုတ်ပြီနော်ဒါမေးခွန်းကြံသွားလို့ဒါဆရာဘာလို့မလဲနှုတ်ပါတယ် minus ကဘာဖြစ်မှာလဲ plus minus က plus ဖြစ်သွားပါတယ်နှုတ်ပါတယ်ဒါလေးရှင်းပါရလဲ minus c a square h minus c a cube ရပါတယ်အဲ့တော့အလီဝင်ပါတယ်ဘယ်နှလီလဲ minus c a square ပါအဲ့ဆရာဘာလို့လဲ minus a square x ကဘာရမှာလဲ minus a cube ဘာလို့လဲလက္ခဏာပြောင်းပါတယ် plus plus ဖြစ်ပါတယ်ကြည်သွားရင်အကျွင်းဘယ်လောက်ရလဲ3များရပါတယ်ကြည်သားဆရာတို့က f of x လေးပြန်ရေးပါမယ်ဆရာတို့တိုင်းနာခေါ်လိုက်မယ် f of x divisor နဲ့ equation ပုံစံရေးမယ်divisor တော့သိပြီးသားဒီမှာပေါ့ divisor လေးอ่ะဒါလေးလေ x flat e လေးပါဒါဆိုရင် question ဆိုပြန်ကြည့် question လေးอ่ะဘာဖြစ်လဲ question ကပါလေ 2x square minus a minus 6a square 6a square ပေါ့ဒါကြည့်ပြီ 2x square minus a is minus 6a square ရအဲ့တော့ဒီရဒီတိုင်းပါပဲ x flat e ပါအဲ့တော့ဆရာတို့ဘာလို့မှာလဲစာခွဲခင်ခွဲပါမယ်မခွဲခင်မှာ constant ရဲ့ရှေ့မှာရှိတဲ့လက္ခဏာကြည့်ပါလေလက္ခဏာဘာဖြစ်နေလဲ minus ပါဒါဆိုဆရာတို့မှာတေချာပေါက်နှစ်ခွင်းကအပေါင်းတစ်ခွင်းအနှုတ်တစ်ခွင်းနဲ့ဖြစ်ရပါတယ်ဒါဆရာတို့ခွဲပါပြီ 2x ကိုခွဲပါရလဲ 2x နဲ့ပါရလဲ x ရပါတယ်ဟုတ်ပြီနော်အဲ့တော့ဆရာတို့က 6a square ကိုခွဲပါလေပြီးတော့ဆရာတို့က 2x နဲ့ x နဲ့ခွဲရတဲ့အခါမှာအလေကဘာရစေချင်တာလဲ minus ax ရစေချင်တယ်အဲ့တော့ဆရာကလို့ခွဲလိုက်ပါပေါ့ 3a ရဲ့ a ဆရာ 2a ဆရာခွဲလိုက်ကဲဒါဆိုမြောက်ကြည့်ပါမယ်သူနဲ့သူနဲ့တော့ဘာရတာလဲ 4ax ရပါတယ်သူနဲ့သူနဲ့တော့ဘာရလဲ 3ax ရပါတယ်ဟုတ်ပြီလိုချင်တာကဘာလဲ minus ax ပါဒါဆိုရင်လက္ခဏာတက်ပါလေသူကပါလေ minus သူကပါလေ plus ပါဒါဆိုရင် minus 4ax ကသူနဲ့သူနဲ့မြောက်တာဖြစ်တဲ့အတွက်သူနဲ့သူနဲ့မြောက်တဲ့လက္ခဏာကပါလေ minus ဒါဆိုရင်မှာဘာတက်မလဲ minus တက်ပါလေဒါဆိုရင်
3a နဲ့ a နဲ့ x နဲ့ order ပါရတာလေ 3ax ရပါတယ်လက္ခဏာကပါလေ plus အဲ့ဒါဆရာဒီမှာမတတ်မလဲ plus တက်ပါလေအဲ့တော့ရေးပါပြီးပါရမလဲ 2ax plus 3a ရဲ့ x minus နဲ့ပါလေ 2a ရဲ့ပါအဲ့တော့ဆရာတို့က f of ax equal to ပါဖြစ်လဲ0ပေါ့ဒါကဘာကြောင့်လဲဒီမှာပေးထားတာပေါ့โอเคဒါဆိုဆရာတို့က hot 3 queen ကိုမလုပ်မလဲ0နဲ့ဒီပါအရှင်းပါလေ x + a ရဲ့ 2x + 3a ရဲ့ x - 2a ရဲ့ equal to 0ပါဒါဆိုရင် linear factor 3ခုရတာဖြစ်တဲ့အတွက်တစ်ဖက်မှာလည်း0နဲ့ညီထားတဲ့အတွက်တစ်ခုစီကိုဘာနဲ့ပြန်ညီမလဲ0နဲ့ပြန်ညီပါမယ်ဒါကြောင့် x + a equal to 0 or 2x plus 3a equal to 0 or x minus 2a equal to 0 ပါ ဒါဆို x and more ချာမှာဖြစ်တဲ့အတွက် x equal to minus a or x equal to minus 3a by 2 or x equal to 2a ပါ ဒါဆိုရင် root ဆိုတာပါလေ ဂိမ်းရင်းပါ တနည်းအားဖြင့်ဘာဖြစ်လဲဒီမြအချင်းရပါလေအဖြေပါပဲအဲ့တော့ဆရာတို့က x တန်ဖိုးပန်းနဲ့ခုရသွားတယ်သုံးမူရတယ်အဖြေဒီမှာဘာလေးပါနေလဲ a ဒီပါနေဒါဆိုရင်ဆရာတို့မေခွန်းနဲ့အဖြေနဲ့ပြောရလဲခိုင်းညီသွားပါပြီခေတ္တဆရာတို့နောက်တစ်ပုံလေးဆက်ကြည့်ရအောင်အဲ့တော့နံပါတ်19ပါနံပါတ်19က if the equationAx power 4 plus 2x cube minus a square plus 3x plus 2 equal to 0 and Ax power 4 minus a square plus 3x plus 1 equal to 0 ဒီမြအချင်းနဲ့ကြောင်းမှာကွန်မွန်တစ်ခုရှိတယ်တဲ့ Then find the values of A A ရဲ့တန်ဖိုးကိုရှာဖိုင်းပါဒါဆိုရင်ဆရာတို့ဒီနံပါတ်19လေးကဘယ်ဥစ္စာနဲ့တွဲတူနေလဲဆိုတော့ exam နဲ့တက်ကြီးနဲ့တူနေပါတယ်ဒါဆိုရင်နံပါတ်19ဆရာပါပေးမလဲအင်စာပေးပါမယ်ဒီတစ်ပုဒ်လေးကိုအင်စာအဖြစ်နဲ့ယူပါโอเคဒါဆိုတော့နောက်တစ်ပုဒ်ဆက်ကြည့်ရအောင်နံပါတ်20ပါအော်နံပါတ်20မှာကတဲ့ given that ပေးချက်ပေးထားပါတယ်ဘာပေးထားလဲဆိုတော့ hot divider ကို hot divisor နဲ့စားတဲ့အခါမှာအတိအကျစားရွေးပြက်တယ်လို့ပေးထားပါတယ်ဒါဆိုရင်အတိအကျစားရွေးပြက်တယ်ဆိုတော့remainder ဘယ်လောက်ရပါလဲ3များရပါမယ်အဲ့တော့မေးခွန်းကလာပါပြီဒါက show ပါ show show ဖြစ်မှာပါ show တက်တက်တည်ပြပါတဲ့ a2 - 7 a equal to 6 equal to 0ပေါ့အဲ့တော့ a2 minus 7 a minus 6 equal to 0ဖြစ်ကြောင်းတက်တည်ပြခိုင်းတယ် and that's it အဒီကနေတစ်ဆင့် find the possible values of a a ရဲ့ဖြစ်နိုင်တဲ့တန်ဖိုးတွေကိုမလုပ်ခိုင်းနဲ့ရှာခိုင်းပါဒါဆိုဆရာတို့ကမေးခွန်းကနှစ်ခုရှိပါတယ်တစ်ခုကတက်တည်ပြမယ်တစ်ခုက a ရဲ့တန်ဖိုးတွေကိုရှာခိုင်းပါခေတ္တဆရာတို့စပြီးတွေ့ကြည့်ရအောင်အဲ့တော့အရင်အဆုံးမလုပ်ပါလေလက်ချမှာပေါ့အဲ့တော့ရေးပါတဲ့ solution ပေါ့ let f of x equal to အပေးထားတာလေ 4x power 4minus 9 a square a square plus 2 a square minus 7 into x minus 18ပြန်စားပါရေးမလဲ f of a is exactly divisible by a ပါရေးပါလေ f of a isစာရင်းပြတ်တော့ remainder ဘလောက်လဲ3ညပါဒါဆိုဆရာတို့က3ညနဲ့ညီပြီးတွက်ပါ f of ဘလောက်တွက်ပါလဲ 3a by 2ပါအဲ့တော့ရေးပါလေ f of 3a by 2 equal to ဘလောက်လဲ0ပါအဲ့တော့ဆရာတို့အစားထင်းပါမယ်
စားတော့တွင်ပြီးသွားပါပြီကျင်ကြမယ်ကဲဒါဆိုရင်အားလုံးကအပေါင်းဆိုလက္ခဏာပြောင်းလဲခြင်းမရှိပါဘူးကဲဒါဆက်စမ်းကြည့်ရအောင်ကင်မာက၄ရက်အရင်ဆုံးစမ်းမှာက၃ပန်းနဲ့ထန်လေ၄ချက်ပါ၃လိတက်ကဆက်နဲ့မဟုတ်ပါဘူး၃လိတက်ကဘလောက်လဲ81ပါ၃ခု၄ကမြောက်တာပေါ့ဒါဆိုရင်ဆရာတို့က81ကိုခဏလေးမှတ်ထားအေကပန်းနဲ့ထက်လဲ၄တက်ဒါဆိုရင် A power 4ပါ2လိတက်ကဘလောက်လဲ16ပါဒါဆိုရင်ပိုင်းချီမှာက16ပိုင်းဝင်မှာဒီမှာဘလောက်ရှိလဲ4ရှိတယ်ဒါဆိုရင်ဒီ4နဲ့16နဲ့ကျင်းမယ်ဆိုပိုင်းချီမှာဘလောက်ရသွားတာလဲ4ရသွားပါပြီเนาะပိုင်းချီကိုအရင်ရေးပါတယ်4ကဲပြီးဆရာတို့က3လိတက်ကဘလောက်လဲ81ဒါဆိုရင် 81 အေကပန်းနဲ့ထက်လဲ4တက်ပါဒါဆိုဒီကိစ္စပြီးတော့ပါပြီကဲဒါလေးစက်ကြည့်ရအောင်အဲ့ဒါကြည့်မယ်ဆိုတော့ minus လောက်ခဏညီမယ် minus ရေးလိုက်ပြီ။ဒါပြီးတော့ k ပြင်ဆောင်ကြည့်ပါမယ်။3ဘဏ္ဍချက်လေပထမ2ချက်။3လက်ချက်က9 9 a ကဘဏ္ဍချက်လေ2ချက်ဒါဆိုပါလေ a square ဘယ်လောက်ရမလဲ9 a square ။ပိုင်းကြည့်မှာကဘယ်လောက်လဲ2လက်ချက်ဘယ်လောက်ရလဲ400ဒါဆိုရင် 9 a square ဘယ်လောက်လဲ4ပါ။အရှိမရှိတဲ့ 9 a square နဲ့နှောက်တော့ဘာရလဲ81e power 4 by ဘယ်လောက်ရလဲ4ရပါတယ်ကဲပြင်ဆောင်ဆက်ကြည့်ပါမယ်ဒီနှစ်နဲ့နှစ်တော့လဲခြေသွားတဲ့အတွက်ဘိုင်းခြေမှာနှစ်မရှိတော့ဘူးအရှိမှာလဲနှစ်မရှိတော့ပါဒါဆိုဆရာတို့ကတူနဲ့တူနဲ့မြောက်ပါလေဘယ်လောက်ရလဲ 3a ကျုပ်ရပါလက္ခဏာပါလေ plus ဟုတ် plus 3a ကျုပ်ပြင်ဆောင်ဆက်ကြည့်ပါလေဒီမှာက plus ဒီမှာက minus plus နဲ့ minus ဆိုတာရယ် minus ရယ်2နဲ့2နဲ့မှတ်တာဘလောက်ရလဲ21 in ရပါတယ်ပြီးတော့မှဘလောက်လဲ minus 18 equal ဘယ်လိုလဲ0ပါဒါနဲ့ကပြောရလဲခြေသွားတာပေါ့အဲ့တော့ဆရာတို့ကထပ်ပြီးတော့ခြေလို့ရတယ်ဘာနဲ့ခြေမှာလဲ3နဲ့ခြေအဲ့တော့ဘာရမလဲa2 minus 7 a minus 6 equal to 0မေးခွန်းပြန်ကြည့်တော့ဘာဖြစ်နေလဲသွားတူနေတဲ့အတွက်ပထမတက်တည်ပြတဲ့မေးခွန်းတက်တည်ပြပြီးသွားပါပြီဒါပေမဲ့နောက်ထပ်မေးခွန်းကဒီကနေဘာဖို့ပြန်ရှာရမှာလဲအီတန်ဘိုးကိုရှာမယ်ခါတိုင်းပုံစံဆိုဒီမှာ a နဲ့ထပ်ဆိုရင်မလုပ်နဲ့ချက်ချင်းကွဲလို့ရတယ်ဒါပေမဲ့ဒီမှာက a ဘဏ္ဍချက်လေ3ထက်ချက်ချင်းကခွဲလို့မရတော့ဆရာတို့ကပြန်စမ်းစမ်းပါပေါ့ဘယ်လိုစမ်းစမ်းလဲဆိုတော့ a က3ထက်ဆိုရင် factor ဘဏ္ဍခုရှိမှာလေ3ခုရှိ factor 3ခုရှိမယ်ဆိုတော့ဆရာတို့က factor တစ်ခုကိုကိုယ်ကိုယ်တိုင်ဘာလို့ကမလဲအရင်ရှာမယ်မရှာခင်မှာဘာလို့ကလဲလက်ချရတယ်လက်ချတဲ့အခါမှာဆရာတို့ကဒီမှာကကိန်းရှင်ကြီးက a ဖြစ်တဲ့အတွက်ဆိုပါစို့ဆရာတို့ကဒီမှာ f of h ထားတဲ့အတွက် f of h နဲ့မတူတဲ့ဟာကို g ထားနေ g of h ထားလို့မရပါဘူးဒီမှာမတိကိန်းကြီးကဘာဒီလဲ a နေဖြစ်နေပါတယ်ဒါကြောင့်ဆရာတို့ကဘာထားမှာလဲ g of a ထားပါမယ်လက်ထားတဲ့အဆင့်မှာတစ်ဖက်မှာ3ညာရေးလို့မရပါဘူးအဲ့ဒါဆိုလက်ထားပြီးဟုတ် net g of h ထားလို့မရဘူးဘာထားရလဲ a ထားရတယ် g of a equal to a2 minus 7 a minus 6 first of all ခါချတယ်เนาะတုံညရေးွားရင်အဆင်မပြေပါဘူးအဲ့ဆရာတို့ကမလုပ်နဲ့သုံးတက်ဆိုတော့ကိုကိုယ်တိုင်ပတ်တာတစ်ခုရှာပါတယ်เนาะဆရာတို့ဘာကိုတွက်ရင်ကောင်းမလဲ g of minus a လေးဆက်တွက်ကြည့်အဲ့တော့ minus 1 the whole cube minus 7 minus 1 minus 6ကဲဒါဆိုစက်ပြီးစဉ်းစားကြည့်မယ်အဲ့တော့အနောက်တက်သုံးချက်ကပါလေ minus 1ပါအနုံနဲ့အနုံနဲ့ဆိုတော့အပေါင်းခနဲ့အနုံ6ပါဒါဆိုရင်ဘာရွာလာလဲ0ရပါ remainder 0ဆိုရင်သူ့ကို factor ပုံစံပြင်ပြင်ရပါအဲ့တော့ one ကအားရစွာလဲပဲ factor ပုံစံပြင်တဲ့အခါမှာ x plus 1 is a factor of g of a လို့ရေးလို့မရပါဘူးအရင်တော့ဆရာတို့ဒီမှာက x ရင်ပါရေးခဲ့တယ် x plus 1ရေးပြန်မယ်ဒီမှာပါဖြစ်နေလဲ a ဖြစ်နေတဲ့အတွက်ဆရာတို့ဗာရေးပြရတာလေ a plus 1 is a factor of g of a လို့ပြန်ရေးပြရပါအားလုံးကကိုက်ညီမှုရှိရပါဆရာတို့ဆရာတို့ရေးပါပြီ a plus 1 is a factor of
F of X မဟုတ်ပါဘူး။အရင်ကမှလည်း G of A ပါ။ဘယ်တော့ဒီမှာ A ဒီမှာလည်း A ပြန်ဖြစ်ရပါလား။မယုံရင်အရင်ကဥစ္စာတွေပြန်ကြည့်ပါ။ဒီမှာ X ဆိုဒီမှာဘာဖြစ်နေလဲ X ဖြစ်နေပါလား။ကဲတော့ဆရာဘာလုပ်မလဲ။စားပါမယ်။စားတဲ့အခါမှာဆက်လုပ်ကပြန်ကြည့်ပါမယ်။ဒါလည်းဆိုဒီမှာပါ A2 - 7 A - 7ပေါ့။ဘယ်တော့ဆရာရေးပါမယ်။A2 minus 7 A minus 7 ပါ အဲ့တော့ဘာနဲ့စားမှာလဲ A plus 1 နဲ့စားမှာ Okay စားတဲ့အခါမှာစရုပ်ပြန်ကြည့်ပါတယ်ထက်ညုံးနေကကြီးစင်ကလေးဖြစ်လာဖြစ်ပါတယ်လုံးနေတဲ့ထက်ညုံးရှိတာပေါ့ A square မှာမပါအဲ့တော့ဆရာဘာလုပ်မလဲနေရာလွတ်ပြီးချပြရအောင်ဆရာဒါလေးကိုပြန်ဖြတ်လိုက်ပါမယ်ဟုတ်နော်အဲ့တော့ဆရာဒီနေ့အောင်မှာရေးပါမယ်ဘာရေးမလဲဆိုတော့A2 နေရာလွတ်မယ် minus 7 A minus 7ပါဟုတ်ပါပြီကြည့်ပြီးတော့ဆရာတို့ကဘာနဲ့စားမှာလဲ A plus 1 နဲ့စားပါတယ်စားတတ်ပါတယ်ဒါလေးရတော့ဆရာတို့ကပြီးရင် g of a ပဲရေးရပါတယ် f of g လို့မရပါဘူးရေးမှဖြစ်သွားပြီလေပါသွားမှာပေါ့ဆရာဒီဘက်မှာရေးပါရေးပါလေ g of a ပဲ a equal to divisor နဲ့ equation ပုံစံရေးပါတယ်ဘယ်လိုရေးမှာလဲ a plus 1ရဲ့နောက်က a square minus a minus 6ပုံစံရေးပါတယ်ဆရာတို့ကဘာလုပ်မလဲတစ်ချိန်ကခွဲပါလေကဲခွဲကြည့်မယ် a plus 1ပေါ့ဒါလေးကအဲ့တော့တစ်ချိန်ကမခွဲခင်မှာ constant တန်းရဲ့ရှိမှရှိတဲ့လက္ခဏာကိုကြည့်တော့ minus ပါဒါဆိုတော့အပေါင်းတစ်ခွင်းအနှုတ်တစ်ခွင်းပဲဖြစ်မှာအစံနှစ်ခွင်းထားမှာပေါ့ဒီမှာပါလဲ a ဒီမှာလဲပါမယ် a ပါမယ်အပြင်တော့ဒါဆိုဆရာတို့ကဘာကြောင့် a ထားလဲဆိုတော့ a square ကိုခွဲထားမှာဘာရလဲ e ရတာပေါ့အဲ့တော့6ကိုခွဲတဲ့အခါမှာဘယ်တော့ရပါလဲ3 ဘလောက်လဲ6ပါလက္ခဏာတက်ပါတယ်သူက minus သူက plus ပါโอเคဒါဆိုရင်ပြီးရင်ဆက်ဆက်ကြည့်ရအောင်အဲ့တော့သူကဒီညခြင်းကိုဖြည့်ရှင်းခိုင်းတာဖြစ်တဲ့အတွက်ဒီညခြင်းဆိုတော့ဘာနဲ့ကိုစားပြုခဲ့တဲ့ g of a နဲ့ကိုစားပြုခဲ့တယ်ဒါကြောင့် g of a ကိုဘာနဲ့ညီမှာလဲ0ပါအဲ့တော့ g of a equal to တဲ့0ပါဒီပါလေ a plus 1ရဲ့ a minus 3ရဲ့ a plus 2ရဲ့ equal to 0 linear factor တွေအားလုံးက0နဲ့တကူစီပါနဲ့ညီပါလေ0နဲ့ညီပါမယ်ဒါကြောင့် a plus 1 equal to 0 or a minus 3 equal to 0 or a plus 2 equal to 0ပါအဲ့တော့ a equal to minus 1 or a equal to 3 or a equal to minus 2 ပါခေတ္တလုံးလို့ရှာမယ်เนาะဒါဆိုရင်ဆရာတို့နောက်တစ်ပုံစံကြည့်ရအောင်